အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ခုဖတ်ပြမှာကတော့ခရစ်သက်ကရစ်1940ခုနှစ်ဧပြီလမြမသက်ကရစ်1302ခုတကူးလတုံးမြမအလင်နှစ်သစ်မင်္ဂလာသတင်းစာမစာရေးသူမောင်အောင်စင်မုံရွာမြို့ရေးသားထားတဲ့မင်းလောင်ဗန္နကားဆိုတဲ့အကြောင်းအရာကိုဖတ်ပြမှာဖြစ်ပါတယ်မင်းလောင်ဗန္ဒကနှစ်ပြီးတောင်တီကြအလေကကြောင်းဆောင်အနောက်ကဝေဘူးတောင်ရွှေကူကြောင်အကွေမင်းကြီးနှင့်ဂိနေယာအိနာပါထွက်တဲ့ရသည့်ဟူသောစလေဥပုံညာဤကပြားတရက်မှာနိဘက်ရာဇဝင်နေမပါသောဇရစိတ်အရှုပ်ကိုတရုတ်ပြရေးသားထားခဲ့တော်လဲပေါ်ပြလက်တန်သောမင်းလောင်ဗန္ဒကနှင့်အထူးသက်ဆိုင်နေလျာ၎င်းမှာထိုအထုပ်ပတ်တီတွင်တပောင်းအဖြစ်ပြောင်းလဲပါဝင်နေသည့်အတိုင်းမြမတပြည်လုံးအထူးစိတ်ဝင်စားခဲ့ကြသောမင်းလောင်ဗန္ဒကအထုပ်ပတ်တိများကိုရှားဖွေရေးသားလိုက်ရပါကြောင်းဗန္ဒကကိုမုံရွာဒစ္စထရိတ်အုပ်ဖို့ရွာအဖဦးဝိုင်အမိဒေါ်ဖွားကင်တို့မှာ1244ခုနှစ်မွေးဖွားခဲ့ရာအမိကိုမောင်တွန်းလှဟုမှဲ့ခေါ်၍အုပ်ဖို့မြောက်ကြောင်ဘုန်းတော်ကြီးဦးနန္ဒဝန္တထံတွင်ပညာများသင်ယူခဲ့လေသည်အသက်15နှစ်ရှေးလူတော်တွင်မိဘများနှင့်အတူတောင်သူထမ်းတက်အလုပ်များကိုလုပ်ကင်ခဲ့၍အသက်20တွင်ပရှူးရွာမှမပွားခင်ဆိုသူနှင့်တင့်မြတ်ကြပြီးမလှရင်ခေါ်သမီးတယောက်မွေးဖွားပြီးနောက်24နှစ်တိုင်ပေါင်းသင်းနေထိုင်ခဲ့ကြလေသည်ယသိဝစ်ချင်းအသက်44နှစ်တွင်တက္ကရိကျန်နှစ်ကျန်းနှင့်ကြုံကြိုက်သည်ဟုယသိအဝတ်သူပြောင်းလဲပြီးဗန္ဒကဘွဲကိုခံယူလျက်အိဆာတရားစေးများကိုပေါ်ဆက်ကတဘူးလျင်နှစ်ချက်ကြနှင့်ဖြန့်ချီရောက်ကြခဲ့ရာလူအများတက်ဝင်ယုံကြည်ကြ၍အများအပြားဝယ်ယူသုံးစွဲခဲ့ကြလေသည်လာများမကြမီအတွင်ငွေကြေးများစုဆောင်းမိခဲ့ရာကုသိုလ်ကောင်းမှုများပြုလုပ်ကြရန်နှိုးဆော်တိုက်တွန်းခဲ့သည့်အတွင်ဗန္ဒကရသေးကြီးအားအထူးကြည်ညိုကြသည့်လျောက်ပတ်ရှူးရွာမှကိုတာမြတ်ကိုနက်အုပ်ဖို့ရွာမှကိုထိုက်ဝဲမြစ်တော်ရွာမှကိုဘိုငိမ်မြို့တိချောင်းမှကိုပေါ်ငိမ်မုံရွာမြို့မှာဥပိုးစုံနှင့်ဥပိုးဆိုင်စသောသူများသည်ဗန္ဒကနှင့်ယသိအတူဝက်က၎င်း၏လုပ်ငန်းများကိုကူညီခဲ့ကြလေသည်အဆောက်အအုံများတည်ခြင်းဗန္ဒကသည်ပတ်ရှူးရွာအနီးတွင်ဘုံတလုံးရေကန်နှင့်ဇေဒီတစုယသိအကြောင်းတစ်ခုကိုစတင်တည်ထားလျက်ယသိအကြောင်းဝင်းအတွင်းတွင်မုတ်လေးမုတ်တင်ထားသောဇေဒီတစုတည်၎င်းကိုဝေဘူးတောင်ဟုအမည်ပေးလေသည်တပံ၎င်းအနီးတွင်မိမိနေထိုင်ရန်ကျောင်းသင်ခန်းတစ်ခုနှင့်ဂူတစ်ခုဆက်လက်တည်ထားပြီးဒိုဂူကိုရွှေဂူကြောင်ဟုအမည်ပေးထားရာနှစ်ပြီးတောင်တီကြအလေကကျောင်းဆောင်အနောက်ကဝေဘူးတောင်ရွှေဂူကြောင်အကွေမင်းကြီးနှင့်အိနေယာအိနာပါထွက်တဲ့ရသည့်ဟူသောတပောင်ရာပြုလုပ်သည်ဟုဗန္ဒကနှင့်ရင်းနှီးသောသူများထံမှသိရှိရရာဒိုစကားရများအတိုင်းပင်ဝေဘူးတောင်နှင့်ရွှေဂူကြောင်အကြားတွင်ဒေဒီတစုတည်ထား၍တကြားရသည်မင်းကြီးအိန္ဒိယစသောယုံလုံးများတုလုပ်ထားခဲ့လေသည်ပရှူဖျားအဖူးမတော်လေဘလူးစားမီထို့သောကုသိုလ်များပြုနေစဉ်အတွင်ဗန္ဒကနှင့်ထူးခြားသောအဆောက်အအုံတည်းမှာကြီးကျယ်လာပြီးပရှူဖျားအဖူးမတော်ကဘလူးစားမီဟုသောတပောင်းသည်ပေါ်ပေါက်လာလျက်ဒစ္စထရိတ်နယ်ပယ်အရေးရတို့မှထိုနေရာသို့မြောက်များစွာတွားရောက်ဖူးမြော်ခဲ့ကြလျက်ဗန္ဒကကိုအထူးကြည်ညိုလေးစားလူသွားလူလာများရှုပ်ရှက်ခက်ခဲကြောင်ကြီးကျယ်သောအလူပွဲကြီး1289ခုနှစ်တွင်ဗန္ဒကရေသေးကြီးသည်ရွာနီးချုပ်ဆက်မှရှင်လောင်64ပါးကိုတာမဏေပြုရာရှင်လောင်လှည့်ထွက်စဉ်မိမိပြုစုထားသောကုသိုလ်အဆောက်အအုံများကိုလက်ရာရည်3ပတ်လဲ၍ထွက်ရာနင်းဆွေမင်းမျိုးနီးတူမင်္ဂလာပြုခြင်းအတိတ်မှပြုသည်အောင်မြင်နေသည်ဟုအမျိုးမျိုးပြောစမှတ်ပြုခဲ့ကြ၏ဒိုအလူပွဲကြီးမှလည်းများစွာကြီးကျယ်သွားကကျွေးဘိုဒစ္စထရိတ်စကိုင်းဒစ္စထရိတ်မုံရွာဒစ္စထရိတ်တို့မှလူအများအများသွားရောက်ခဲ့ကြပြီးဗန္ဒကဤစေဘူးများကိုအိုမိုတတ်ဝင်ယုံကြည်ကဝယ်ယူစားတောက်ခဲ့ကြကြောင်းထိုအတွင်သတင်းများမှကြီးတဲ့ကြီးကတနေ့တနေ့လျင်လူပေါင်း1,000-2,000မပြတ်စီကားခဲ့သည်ဆိုကြောင်းမြင်းမူဌာနအပိုင်းပြားအိုရွာမှမအေးတင်ဆိုသူလဲပရှူးဗန္ဒကယသိနေရာသို့ရောက်လာရာဗန္ဒကယသိကြီးနှင့်ခုနှစ်ဘွားမှအကျဉ်းလင်းများဖြစ်ခဲ့ကြသည်ဟု
ကောလာဟာလာသတင်းများဖြစ်ပွား၍လူအများအထူးဂရုစိုက်ခဲ့ကြကြောင်းဒူးဖြက်ရင်းဖြိုပိုနင်းထိုအချိန်တွင်ဒူးဖြက်ရင်းဖြိုပိုနင်းဟူသောသတင်းကြီးတစ်ခုတပေါင်းလိုလိုရသေးကြီးအမိတ်လိုလိုပေါ်ပေါက်လာပြီးမကြမီပင်ဒူးဖြက်ဆိုသောစကားအရာမြေဒူးတကြီးအားလူစိုးတို့ကဒူးဖြက်သွားကြခြင်းရင်ဖြိုဟူသောစကားအရာတပည့်ရင်ပလိတ်ဌာနကိုလူပေါင်းတရာခန့်စီးနေဖြိုဖြက်တိုက်ခတ်ရာကြီးကျယ်သောစုပ်ပူးမှုများဖြစ်ပွားခြင်းဖိုနင်းဟူသောစကားအရာအုတ်ဖိုရွာကိုလူပေါင်း50ခန့်တနက်6လက်ဖြင့်ချင်းနှင်းဝင်ရောက်ရာအစိုးရစစ်တပ်နှင့်ရင်ဆိုင်တွေ့ရာမှစုပ်ခွာတော်ရခြင်းစသဖြင့်အထူးအရေးကြီးလာသည့်အတိုင်းအစိုးရတို့ကအပြည့်အထန်အရေးယူခဲ့ကြလေသည်ကျန်းစစ်သားဖျားကိုတီးတင်ခြင်းဘန္နကရည်သေးကြီးသည်ခနဘွားကမရတော်ခဲ့ဘူးသည်ဆိုသည့်မအေးသင့်နှင့်ထွက်သွားကြပြီးနောက်တဖန်မြင့်မူဌာနအပိုင်ပြားအိုရွာမှကျန်းစင်မင်းကြီးတည်သောဖျားတစုကိုထီးတင်သည်ဆိုရာ၎င်းမှာဖုံးကြီးသောစက်ကြမင်းများမှတင်နိုင်သည်ဟုပြောစမှတ်ပြုကြကြောင်းတပေါင်းပေါ်ပြီးနောက်ဖမ်းဆီးခြင်းမရှိမနှောက်မင်းဒလွယ်ငွေကွတ်နှင့်မြေညွတ်အောင်လာပါလေဘိုးတော်ရဲ့မြည်ဟူသောတပေါင်းရပေါ်ပြန်ကအောက်ချင်းတွင်စီရင်စုကျွေးဖို့စီရင်စုသခိုင်းစီရင်စုများတွင်စူပူမှုများဖြစ်ပေါ်ပြီးမင်းလောင်းဗန္နကဟုအုတ်အော်တောင်းနှင်းကရက်ရိုက်သွားရာကြီးလေသောရှုပ်ထွေးမှုများကြောင့်ဗန္နကမှာထွက်ပြေးတိမ်းရှောင်နေကြရလေသည်အစိုးရတို့သည်အရေးကြီးသည့်ထင်းသောနေရာတိုင်းစစ်တပ်များကိုချထားပြီးတိုင်းပြည်ငြိမ်ဝင်ရေးများကိုဆောင်ရွက်နေစဉ်ဗန္နကကိုအလုံမြို့တပတ်ကံကျွေတောင်ဦးမှာလူဝိနှင့်ဖန်းစီရမိရာငွေကွတ်နှင့်ဒလွယ်ဒစင်းလဲတက်သေးကံရရှိလေသည်နိုင်ငံပုံကံမှုနှင့်တရားစွဲခြင်းစူပူစေသောကိစ္စများ၌ဗန္နကကပင်ခေါင်းဆောင်လှုံ့ဆော်သည်ဟုယုံကြည်ချက်များဖြင့်နိုင်ငံပုံကံမှုဖြင့်တရားစွဲဆိုရာ၎င်းအားရွှေဘိုဆက်ရှင်ရုံးမှထောင်တန်းအနှစ်40အပြည့်ပေး၍တကြွတို့ပို့လိုက်ရမှာစူပူမှုများတဖြည်းဖြည်းပပျောက်သွားကြောင်းကံကောင်းသောဗန္နက1938ခုမေလ12ရက်နေ့စတ္ထမမြောက်ကျော်ဘီနတ်တပ်ပွဲတွင်အချင်းသမားများအားဘေးမဲ့လွတ်ခဲ့ရာဗန္နကသည်မေလ22ရက်နေ့တွင်လွတ်မြောက်ခဲ့၍ပရှူးရွာသို့ပြန်ရောက်ပြီးယခုအခါမယားကြီးမတ်ဖွားခင်နှင့်ဆက်လက်ပေါင်းသင်းနေထိုင်လျက်ရှိရာ၎င်း၏ကုသိုလ်အေးရတို့ကိုအကြောင်းအားလျော်စွာပြင်ဆင်ရန်စီမံနေသည်ဟုသိရှိရကြောင်း